စိတ်မကောင်းစရာအဖြစ်ပြက်ကတော့အန်ကဲကိုလက်ထိတ်ခတ်ပြီးတော့ဒီမိသင်းကြိုလိုက်တဲ့ကိစ္စပဲဒါတော်တော်လူသားတယောက်အနေနဲ့ပြောရရင်တော်တော်ရက်ဆက်ပြီးတော့တော်တော်လူသားမဆန်တဲ့ကိစ္စပဲရှင်းနေလိုက်တဲ့တပ်ပြညာကျွန်တော်ပါတီကိုကျွန်တော်ပြည်သူလူထုကူပါကျွန်တော်တို့မုံရက်တဲ့လူတွေလည်းယူဆတာစပြီးတော့ဟိုတကြီးဟို69နှစ်ကနေစပြီးတလျှောက်လုံးတွေ့လာတဲ့ခါမှာအမြဲတမ်းတည်ငြိမ်နဲ့ဟိုကြန့်ခိုင်တဲ့စိတ်ဓာတ်နဲ့ပါတီမှာဒီဇိုင်းမှမှဟိုဆောင်ရွက်သွားတယ်ဆိုကျင်နာကတည်ငြိမ်မှုနဲ့ကြန့်ခိုင်မှုရှိတဲ့ပုံကူတယောက်ဖြစ်တယ်ဆိုတာကိုတွေ့ရတယ်။နောက်ဒုတိယတစ်ချက်အရာတော့ဥပဒေကြီးရနဲ့စီကံထိန်းသိမ်းရေးရမှာဟိုတော်တော်ကိုအလေးနဲ့ထားပြီးတော့တိတိကျကျစီစဉ်ဆောင်ရွက်တဲ့စိတ်ဓာတ်မျိုးတွေရှိတာတွေ့ရတယ်အဲ့မှာတကယ်တမ်းကျတော့ဟိုစီကံထိန်းသိမ်းရေးနဲ့ဥပဒေရေးရာကိုအမြဲတမ်းဟိုချိတ်ထွဲပြီးတော့စီစဉ်ဆောင်ရွက်တဲ့ဟိုစိတ်ဓာတ်မျိုးကိုလည်းတွေ့ရတယ်။ဟိုများသောအားဖြင့်အစည်းအဝေးတွေမှာဆိုရင်အများကြီးပြောလို့ဟိုမရှိပဲနဲ့အနှစ်အချုပ်နဲ့တကယ်အရေးကြီးတဲ့အချက်လေးရဲ့အဆုံးပြတ်တဲ့ကိုဟိုတော့လိုတူရှင်းရှင်းလင်းပြောပြဟိုနိုင်နေစွတ်ဆောင်ရရှိတဲ့ပုံကိုတရားမြင်လို့တတိပြုလိုက်ပါတယ်။သူကနေတာထိုင်တာအမတန်းမှဟိုတူတူတိတ်တိတ်နေတတ်တယ်။ဒါပေမဲ့ तू ကပတ်ဝန်းကျင်နဲ့သဟာစာတာဖြစ်တယ်။ရိုးရိုးရှင်းရှင်းနေခဲ့တယ်။မာမာနာမရှိတဲ့လူတရားစကားပြောတဲ့အခါမှာ तू ကကြည်ကြည်လေးလေးပြောတယ်။စကားလုံးဖောင်းပွားအောင်မပြောဘူး။စကားကိုတူတူတိတ်တိတ်ပြောတယ်။အဲမီဒီယာလေးနဲ့ဆက်ဆံရေးမှာပြည်ပစ်တယ်။အားလက်ချိန်တိုင်းပေါ့နော်။ကျွန်တော်တို့ကားတကြီးရဲ့နဲ့အတူတူသွားတဲ့ချိန်ဆိုလို့ရှိရင်လုံးကိစ္စအပြင်ကျန်တာဘာပြောလဲဆိုတော့ဒီကနေ့ခေတ်လူငယ်တွေဘယ်လိုစိတ်ဘာတွေစိတ်ဝင်စားရလဲမဘာရုပ်ရှင်တွေကြည့်တယ်လဲအဲတော့ဘာသာစကားဆိုလဲဘယ်လိုဘာသာစကားတွေအသင်များလဲသူကအမြဲကျွန်တော်လို့မေးတယ်ဗျဥပဒေစကားဟိုဒီစားအလုံးအတွက်ကျွန်တော်တို့ပြန်ကြတဲ့အခွင့်အရေးပေါ့ဒီစားအလုံးကဟိုလူတိုင်းမှာအပြစ်မကင်းအပြစ်ရှိတဲ့အားရှိတယ်သို့တော့သူ့ရဲ့ထိုက်စင်းတဲ့အာကိုဥပဒေအရပြတ်ထောက်ပေးရတယ်တကယ်တော့အငယ်ကဥပဒေသမားဆစ်ဆစ်ပါဆိုတော့အာဏာသိမ်းနိုင်လားဆိုတော့မိကုန်းပေါ်မှာဟိုသူ့ရဲ့ယူဆချက်ကအဲသိမ်းနိုင်တယ်သို့တော်လည်းပဲအဲတက်မတော်ရဲ့အဓိကလိုက်နာမယ့်စီကံက2008ဥပဒေဖြစ်နေတော့2008ဥပဒေကိုကျော်လွန်ပြီးလောက်ရမယ်ဆိုရင်ဒီအာဏာသိမ်းရင်2008ဥပဒေပြတ်ပြင်မယ်ဒါကိုလည်းသူတွေးဆမယ်ဥပဒေရလည်းမညီညွတ်သူတိုင်းပြည်ရဲ့နိုင်ငံတကာမှာဒီ covid-19 ရောဂါအမျိုးသားကြီးအသွင်အနေနဲ့တိုက်ခိုက်ရမယ်ကာကွယ်ရမယ်အဲ့အတွက်တစ်ဖက်ကလည်းဒါတော့မလုတ်တန်ကောင်းပါဘူးဆိုတော့အနည်းငယ်တော့မျှော်လင့်ချက်လေးတည်းသူ့မှာဟိုရှိပါတယ်ထို့တော်လည်းပဲခုနကတော့ဟိုတိတ်နိုင်နေဆိုတော့ဘက်ကတော့တော်တော်များပါတယ်အဲ့ဒီဟာတော့သူပူပင်မှုတွေတော့ရှိပါတယ်အဲတိတ်ရင်ဘာဖြစ်မလဲဆိုတဲ့ပုံမှာလည်းသူစိုးရင်ကြောက်ကြမှုတွေရှိခဲ့ပါတယ်ဒီပုံအခြေခံဥပဒေ2008ခုနှစ်ပုံမှာ419ရာနိုင်ငံတော်အားအရေးပေါ်အခြေအနေကြေညာလိုက်သည်အဲ့တော့အန်ကဲကိုဖုန်းဆက်တာပေါ့အန်ကဲအာနာတော့တိတ်သွားပြီအဲ့တော့ဆိုတော့သူတည်ရဲ့တဲ့အဲ့လိုပြောရအဲ့တော့အန်ကဲဘာလုပ်နေလဲဆိုတော့ငါလည်းဒီလိုပဲအိမ်မှာပဲထိုင်ဆောင်နေတာပေါ့တဲ့သူတို့လာခေါ်မယ်ထင်တယ်တဲ့အဲ့လည်းငါနိုင်ကျော်မှတစ်ချက်ထက်ဆက်တော့သူအရင်နေတော့ခေါ်သွားပြီတဲ့ဖန်အန်ကဲကိုဖန်သွားပြီပေါ့နော်သူကိုလာခေါ်တယ်ပေါ့နော်လာခေါ်တော့ကျွန်တော်ကမန်းမန်းပြေးသွားတယ်ပြေးသွားတဲ့အချိန်မှာသူကိုအဲဒီဘယ်ကတ်တစည်းပေါ်ကိုအန်ကဲကိုတင်သွားတာကိုကျွန်တော်နောက်ကျောင်းမှာမြင်လိုက်ရတယ်ပေါ့နော်90ရေခေါက်ကနိုင်ပြီးတော့ရေခေါက်ကရလာကိုကောင်းတယ်မပေါ်ပြေးတဲ့အတွက်အဲ့ဒီပုံကိုဒီပြီးတော့ကျွန်တော်တို့အစိုးရကိုတရားစွဲတာအဲ့ဒီအစိုးရကိုတရားစွဲတာကျွန်တော်အတွေ့အကြုံကပြောကြီးစုလူစုကအရင်ကျင်တာဘာလို့ကျင်တတ်တာလဲနိုင်ငံနိုင်ငံပြောနေတာမဟုတ်ဘူးဒီလူလူကဒီလိုလူရဲတာဘယ်ဖွဲ့စည်းအောင်မရှိဘူးအနေရရလို့ဟိုတရားသဖြင့်မဟုတ်တဲ့ကွယ်လွန်ဆုံးရှုံးရခြင်းမျိုးနဲ့နှမျိုးစရာကောင်းတော့ဟိုဆုံးရှုံးသွားတဲ့ဟိုအနေထားမျိုးပဲရှိတာပေါ့နော်ဆုံးပြီဆိုတဲ့အကြောင်းကျွန်တော်စီကိုဖုန်းဆက်တဲ့အချိန်မှာစိတ်ထဲကကျွန်တော်တိလိုက်တာအော်စစ်ကောင်းဆောင်ကစစ်ကောင်းဆောင်လူစစ်ကောင်းဆောင်ကစစ်ကောင်းဆောင်လူပါလေစစ်ဝါဒီတွေကစစ်ဝါဒီအကျင့်တွေပါသူတို့ကသူတို့ကိုယ်ကျူကလွဲပြီးတော့ဘသူကိုမှတန်ဖိုးမထားဘူးဘသူကိုမှမလေးစားဘူးနောက်ဆုံးသိလိုက်ရတာကတော့ तू မဆုံးခင်နိုင်ဝက်လို့ပေါ့နော်ကျွန်တော်ကိုယ်တိုင်လည်းအဲ့ချိန်မှာကိုဗစ်ဖြစ်နေတော့တော်တော်စိတ်ထိကြိုက်ပါတယ်အထူးသဖြင့် तू ကဟိုသူ့ရဲ့ဒီဟိုပါပေါ့သူ့မှာတာဝန်နှင်းရရှိတာပေါ့တရက်ကပါတီတာဝန်ပေါ့နော်န
ောက်တဲ့နိုင်ငံတော်တာဝန်ကတော့နိုင်ငံတော်ရဲ့ဒီဒီဥပဒေပြုအထောက်အကူပြုဒီလွှတ်တော်ဥပဒေပြုအထောက်အကူဥက္ကဋ္ဌအရာတို့ပေါ့နော်တော့အဲ့ချိန်မှာသူ့နိုင်ငံတော်ကသူ့ကိုနှိပ်ပြီးတော့မှအိမ်ပေးတာတော့မှသူကသူ့ရဲ့အယ်ဆိုင်းမားယောဂါခံစားနေရတဲ့ဇနီးအထွတ်စိတ်မချလို့ဆိုပြီးတော့သူနှိပ်ပြီးတော့သူကအစည်းဝေးပဲသွားနေနှိပ်ပြီးတော့မပြောင်းဘောနော်သူကသူ့ဇနီးတယ်နဲ့သူနဲ့အဲသူ့မိလေးတွေ၃ယောက်အတူနေကြတာပေါ့ဆိုတော့သူကဒီသူ့ဇနီးတယ်ကဘာမှမသိတော့သူ့တယောက်ပဲသိတော့တဲ့အချိန်မှာသူနောက်ဆန်အမတန်မှသူသူ့ဇနီးတဲ့အတွက်သူနောက်ဆန်တင်းပါတယ်သူဇနီးတယ်ကဟိုသူများကူညီမှရက်တည်နိုင်တဲ့ဘဝအခြေအနေဖြစ်နေတော့အဲ့ဒီအခြေအနေမှာသူဟိုဘာပြောပြောကျွန်တော်ကိုချင်းစာမီသူစိတ်ပူပန်မှာတော့ကများမှာပဲလေသူရဲ့မသိစိတ်တွေမှာသူမိသားစုနဲ့ပတ်သက်ပြီးတော့သူပြည်သူဇနီးတယ်နဲ့ပတ်သက်ပြီးတော့သူတော့ကတော်တော်များမယ်လို့ဆိုကျွန်တော်တွေးတွေးကြည့်တိုင်းတော်တော်လေးစိတ်မကောင်းဖြစ်ရတယ်အဲအဲ့ဒီနေ့ဖြစ်စဉ်ကျွန်တော်ကြားတာဆိုရင်ရေဝေးလို့ပြောပြီးတော့နောက်ပြန်ထိမ့်မင်းမှာချလိုက်တယ်စိတ်မကောင်းစရာအဖြစ်ပြက်ကတော့အန်ကဲကိုလက်ထိတ်ခတ်ပြီးတော့ဒီမီးသိန်းကြိုလိုက်တဲ့ကိစ္စပဲဒါတော်တော်လူသားတယောက်အနေနဲ့ပြောရရင်တော်တော်ရက်ဆက်ပြီးတော့တော်တော်လူသားမဆန်တဲ့ကိစ္စပဲဒါအညှိုးတွေအာဃာတတွေနဲ့ဒါလုတ်တယ်လို့တော့မှကျွန်တော်အဲ့လိုပဲခိုင်ခိုင်မာမာပြောလို့ရတာပေါ့ဟောနိုင်ငံရေးပါတီတစ်ခုရဲ့နိုင်ငံရေးကောင်းဆောင်တယောက်နိုင်ငံရေးယုံကြည်ချက်ချက်ထောင်ကျတယ်နောက်ပြီးဆုံးအသက်ဆုံးရှုံးသွားတဲ့အထိဖြစ်ခဲ့တာအဲ့ဒီဖြစ်စဉ်ကနေတော်တော်လွန်နေတဲ့အပြင်အဲ့ဒီတဲ့ပူဆိုးတာကသူ့ရဲ့နောက်ဆုံးအချိန်မှာတော့မှသူကဂုံတိတ်ခါရှိရှိနဲ့ဟာလားဟိုသူ့ရဲ့ခီကိုနောက်ဆုံးခီကိုသူဟိုမရလိုက်ဘူးပေါ့နော်အဆိုးဆုံးကတော့လက်ထိတ်ခတ်ပြီးတော့တင်းကြိုတဲ့ကိစ္စပေါ့ဒါတော်တော်လေးကိုကျွန်တော်တို့စီမှာနိုင်ငံရေးယဉ်ကျေးမှုပြတ်သုံးသွားတယ်ဆိုတော့ဟာတော်တော်လေးဆိုးပါတယ်။အဲတော့ဒီအတွက်လည်းအဲ့ဒီလိုတာဝန်ရှိတဲ့လူတွေအဲ့ဒီလိုအမိတ်ပေးခဲ့တဲ့လူတွေဟာဘယ်လိုလူတွေဘယ်လိုစိတ်သက်လဲဆိုတာတော့ခင်ဗျားတို့ကျွန်တော်စဉ်းစားလို့ရပါတယ်။တကယ်မတရားမှုကြောင့်အသက်ပေးသွားခဲ့ရတဲ့အနေအထားမျိုးဟာအမတန်မှဝန်내ကြည်ခွဲစရာကောင်းတယ်။ဒီအပေါ်မှာတာဝန်ရှိတဲ့ပုဂ္ဂိုလ်တွေဟာလည်းပဲအကင်းလွတ်နေတဲ့အနေအထားမျိုးကတော့မဖြစ်သင့်တော့ဘူးလို့မြင်လို့ရတယ်အဲ့ဒီပြင်ဒီလိုဖြစ်စဉ်မျိုးကိုနောင်မြတ်တမိုင်းမှာနောင်ဘယ်တော့ခါမှပေါ်ပေါက်လာခြင်းမရှိရအောင်အခုလိုဒီမတရားတဲ့စစ်အာဏာရှင်အပါဝင်ဘယ်လိုအာဏာရှင်မျိုးမဆိုးမြတ်မမြေပေါ်မှာနောင်ဘယ်တော့မှပေါ်ပေါက်မလာအောင်ဆက်ပြီးသွားရမယ်ဆိုရယ်ຫນွေဦးတော်လှန်ရဲ့အရှင်ဟုံအင်အားကောင်းကောင်းနဲ့ပို့ပြီးတော့နောက်လူတွေတာဝန်ကြည်ကြဖို့လိုတယ်လို့စဉ်းစားဟိုခံစားမိပါတယ်တကယ်ဆရာဦးညံဝင်းရဲ့အခုဆုံးရှုံးသွားတဲ့နင့်နာမှုနဲ့သူ့ရဲ့ရက်တီချက်တွေကိုအလေးများပြပြီးတော့နောင်လူတွေကဆက်ပြီးကြိုးစားအသုံးတန်ကြဖို့ရတတိချက်တင်နေအဲ့လိုပုံစံမျိုးသွားတင်နေလို့တော့ခံစားမိပါတယ်ဗျာမကြခင်မှာပဲစစ်ကောင်းဆောင်နေရပြတ်တုံးရတော့မှာဖြစ်တယ်ကျွန်တော်တို့အားလုံးမျှော်လင့်နေတဲ့ Federal Democracy ပြည်ထောင်စုကိုရောက်ရှိသွားမှာဖြစ်တယ်အဲ့ဒီအတွက်လည်းအငယ်ဝမ်းသာမှာပါတကယ်လို့များကျွန်တော်ကဒီစကားကိုအငယ်ကိုပြောလို့အငယ်ကကျွန်တော်ကိုဘာပြန်ပြောမလဲဆိုရင်အငယ်ကပြောမှာဒီချိန်မှာကိုကျိုးစီးပွားကိုဦးစားမပေးပဲအားလုံးညီညီညွတ်ညွတ်နဲ့တွန်းလှန်လိုက်ကြပါကွာအဲ့ဒါလေးပြောပြပါကွာလို့ကျွန်တော်ပြောမယ်ဆိုတာကျွန်တော်သိပါတယ်ဆိုတော့အငယ်အတွက်ကတော့တည်သွားတဲ့လူတယောက်နေနေတော့သူ့တမိုင်းသူပြီးသွားပါပြီတို့တော်လည်းပဲသူလှုပ်ခဲ့တဲ့ကောင်းခဲ့တဲ့သူဆွမ်းဆွမ်းတမန်ဆောင်ရွက်ခဲ့တဲ့သူယုံကြည်တဲ့နောက်ဆုံးထွက်တဲ့အထိဒုမထောက်လက်မမြောက်ပဲနဲ့သူယုံကြည်ပုံခိုင်ခိုင်မာမာရက်တည်တဲ့တမိုင်းကတော့ကျွန်တော်တို့အမြဲတမ်းအောင့်မေ့တရားနေရမှာပါအဲ့ဒါလေးကတော့ကျွန်တော်အမြဲတမ်းအငယ်နဲ့ပတ်သက်တဲ့ခံစားချက်တစ်ခုပေါ့ဒီမိုကရေစီပန်းနိုင်ကျွန်တော်တို့မရောက်သေးပါပန်းနိုင်ကိုသွားတဲ့လမ်းပေါ်ပဲရောက်သေးကျွန်တော်တို့ဆက်လက်ကြိုးစားဖို့အများကြီးလိုပါနေတယ်